ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပြန်လည်ပြောင်းမှကြိုဆိုလိုက်ပါရစေ။ဒီ channel လေးအဆိုရင်တော့ပရိသတ်တွေအတွက်စိတ်ဝင်စားဖို့ရဇလံကောင်းလေးများစွာကိုရွေးချယ်တင်ဆက်ပေးနေတာပဲဖြစ်ပါတယ်။ဒီနေ့မှတင်ဆက်ပေးသွားမယ့်ဇလံလေးကတော့စာရေးသူလာဗန္နာပန်းရှိသားထားတဲ့ကျဲချွေသူဆိုတဲ့ဇလံလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဇလံလေးမစတင်ခင်မှာစာရေးသူလာဗန္နာပန်းကိုလည်းကျမတို့ရဲ့ channel လေးကနေ credit ပေးပါရရှင်။ ဇလန်လေးမစားတင်ခင်မှာလည်းအသေးသေးသောဇလန်လေးတွေကိုထပ်မံနားဆင်ကျင်နေဆိုရင်တော့ channel လေးကို like and subscribe လေးလုပ်ခဲ့ပေးပါဦးနော်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ဒါဆိုရင်တော့ဇလန်လေးကိုခုပဲစတင်လိုက်အောင်ပါ။ကျွန်တော်ချစ်သောကြယ်ကလေးနင်းနေနေနဲ့စူးလင်းစွာရှင်ခုံတော့ကိုအသာထင်းနေမင်္ဂလာခမ်းမကြီးတွင်ကိုဝင်လာလိုက်တယ်။လာပါတဲ့ဖြူရောင်ဆွတ်လေးကကျွန်တော်ရဲ့ကိုယ်ပေါ်မှာနေသားတကြရှိနေခဲ့တယ်။ ခမ်းမလေးဟာဖျက်ရှောက်လာတဲ့ကျွန်တော်ဝိုင်းဝန်းကြည့်နေကြတဲ့ဧည့်သည်တော်တွေကတော့ချစ်ဆက်ဝဲတတူသားလေးတူလို့မှတ်ယူကြလိမ့်မယ်။ကျွန်တော်တစ်ချက်လမ်းပြီးတော့ကြည်လိုက်မိပါရဲ့အနှံ့ရောင်ဆွလေးနဲ့လိုင်ဖက်လာတဲ့သူခံကြားတဲ့စပင်တွေကိုတက်လန်ထားတာဒါပေမဲ့ခမားတိလာရှိုင်းမန်ကျွန်တော်ကလေကပိုကယိုကြာနေတဲ့ခမားရဲ့ငကူစပင်ဝဲဝဲလေးတွေကိုသိမ့်ချစ်တာမြန်မာနိုင်ငံကထုံးစံရှာဝိုင်းတူပိုင်းအချင်းချင်းလက်ထက်တာနင်းနေတော့အတင်းပြောစရာဖြစ်နေပုံပဲ ဝေဝဲလာတဲ့အတန်တွေကတီးတူရင်ကျွန်တော်သိချင်ရတဲ့သူရဲ့မျက်လုံးရှိဝေဝေလေးတွေကကျွန်တော်ကိုကြည့်မနေခဲ့ပါဒါပေါ့ကျွန်တော်ဆိုတာသူ့အတွက်ရေးမှမပါတာပဲအထင်သေးစရာလူတက်တက်အပြင်မပိုခဲ့ဘူးမိန်ကုံးပြောပြီးရင်တော့တရားမောင်လွမ်းရှိနဲ့မောင်ဆိုင်ဆက်တို့တရားဝင်လက်ထပ်ပြီးပါပြီဖာသာရဲ့စကားဆုံးသက်လီမှာကျွန်တော်တစ်ချက်တော့ပြုံးလိုက်မိတယ်ထင်ပါရဲ့တွေ့လျာလုံးနေလို့လူတွေပြောမှုတဲ့ကျွန်တော်ရဲ့လက်ချောင်းလေးမှာ စင်တူလက်စွပ်လေးစွပ်ပြီးတက်ကလာသူဟာအရှိပြုံးမရှိစွာနဲ့လှဲထွက်သွားတယ်။ကျွန်တော်နဲ့စင်တူဝစ်ထားတဲ့လက်စွပ်ပိုင်ရှင်လေးကတော့သူနဲ့ရုပ်ချင်းကွဲပြီမလဲ။သူနဲ့သွေးသားတော်ဆက်သူသူညီအရင်ကျွန်တော်ရဲ့သူတို့သားရှိုင်းဆက်။ဟုတ်ပါတယ်။သူဟာကျွန်တော်သူတို့သားရဲ့အကူအရှင် ရှိုင်းမှန်ပါ။ဘယ်သူမှမသိတဲ့အမှန်တရားတစ်ခုကသူဟာကျွန်တော်သိချင်ရတဲ့တယောက်ထဲတော်သူ။လူတိုင်းသိတဲ့အမှန်တရားတစ်ခုက သူဟာဟိုမိုတွေကိုတိတ်မုံနေသူတောင်ရှိုင်းမန်ခမားတိလားခမားနားမှာနေကွင်းရှားဖို့တခုတည်းနဲ့ကျွန်တော်ခမားညီကိုလက်ထပ်ခဲ့တာကျွန်တော်ခမားကိုတိတ်ချစ်ခဲ့လို့လွမ်းရိတ်ဆိုတဲ့ကျွန်တော်ကရှိုင်းမန်ဆိုတဲ့ခမားကိုလွှဲပြီးတော့ဘာမှမမြင်နိုင်အောင်ချစ်မိသွားခဲ့လို့ပါ